လူသားစားတဲ့ဖုတ်ကောင်တစ်ကောင်ကမိန်းကလေးတစ်ယောက်ကိုချစ်မိသွားတဲ့အချိန်မှာသူ့ရဲ့တည်နေတဲ့နှလုံးသားကပြန်အသက်ဝင်လာခဲ့တယ်။ဇလန်းဆောက်မှာတော့ဖုတ်ကောင်တစ်ကောင်အဖြစ်ပြောင်းလဲသွားတဲ့အမျိုးသားတစ်ယောက်ကိုမြင်တွေ့ရမှာပါ။သူဟာတခြားဖုတ်ကောင်တွေနဲ့မတူဘဲတာမန်လူသားတစ်ယောက်လိုခံစားချက်နဲ့တွေးခေါ်တွေရှိနေသေးပါ။ဒီဖုတ်ကောင်ရဲ့နာမည်ကတော့အာရတဲ့သူဟာသူ့နာမည်ရဲ့ပထမဆုံးစာလုံးကိုပဲမှတ်မိပြီးသူ့ရဲ့မိသားစုအလုပ်ကိုင်နဲ့အတိတ်ဘဝအကြောင်းတွေကိုဘာတစ်ခုမှမမှတ်မိတော့ပါဘူး။ဒါပေမဲ့သူဖုတ်ကောင်မဖြစ်ခင်လေးစိတ်မှာလူတွေနဲ့ဆုံတွေ့ခဲ့တဲ့အခိုက်အတန့်တချို့ကိုတော့မှတ်မိနေပါသေးတယ်။အခုအချိန်မှာတော့လေးစိတ်မှာရှိတဲ့လူတိုင်းဟာဖုတ်ကောင်တွေဖြစ်ကုန်ကြပြီဖြစ်တယ်လို့တချို့ဆိုရင်အယိုးစုဖုတ်ကောင်တွေဘိုးနစ်ဖြစ်တောင်အစင်းစင်ပြောင်းလဲသွားကြပါပြီ။အဲ့ဒီဘိုးနစ်တွေဟာမျောလင်းချက်နဲ့ခံစားချက်တွေအားလုံးဆုံးရှုံးသွားပြီးနှလုံးသားကအမှောင်ထုထဲကြားရောက်သွားတဲ့ကြောက်စရာကောင်းတဲ့တတဝါတွေပါဒါပေမဲ့အာရကတော့သူတို့လိုမဖြစ်ချင်ပါဘူး။သူကတာမန်လူသားတယောက်လိုပြန်နေထိုင်ခြင်းနဲ့မျှော်လင့်ချက်တွေရှိနေသေးလို့ပါသူဟာလေရင်ပြက်ကြီးတစ်စီးထဲမှာနေထိုင်ပြီးတချင်းသားထောင်ရင်အချိန်ကုန်ဆုံးလေးရှိပါတယ်လေစိတ်ထဲနေတဲ့အာရမအန်လို့ခေါ်တဲ့ဖုတ်ကောင်တငယ်ချင်းတယောက်ရှိပါတယ်သူတို့နှစ်ယောက်ဟာတခါတလေစကလုံးအနှဲငယ်လောက်နဲ့အချင်းချင်းဆက်သွယ်တတ်ကြပါတယ်တစ်ဖက်မှာလည်းလူသားတွေဟာဖုတ်ကောင်တွေရန်ကကာကွယ်ဖို့တတိုင်းကြီးတွေခတ်ပြီးနေထိုင်နေကြပါတယ်ဂျူလီနိုယာနဲ့ပယ်ရီတို့အပါအဝင်လူငယ်တစုဟာဖုတ်ကောင်တွေနေထိုင်ရာမြို့ထဲကဆေးရုံတစ်ခုမှာဆေးဝါးတွေသွားယူဖို့တာဝန်ပေးအပ်ခြင်းခံရပါတယ်သူတို့မထွက်ခွာခင်မှာဂျူလီရဲ့ဖခင်ဖြစ်သူကိုလိုနယ်ဂျီယိုကလမ်းညွှန်ချက်တွေပေးလိုက်ပါတယ်ကိုလိုနယ်ဂျီယိုကတင်းမာတဲ့လေတံနဲ့ပြောလိုက်တာကဒီဖုတ်ကောင်တွေဟာလူနဲ့တူပေမဲ့စဉ်းစားဉာဏ်မရှိဘူးသွေးမထွက်ဘူးခံစားချက်လည်းမရှိဘူးအထူးသဖြင့်အယိုးစုဖုတ်ကောင်တွေကိုကိုတတိထားကြသူတို့ကအယမ်းမြန်ပြီးတေးစီနိုင်တယ်လို့တတိပေးလိုက်ပါတယ်သူတို့တွေဟာဆေးရုံထဲမှာဆေးဝါးတွေရှာဖွေနေတော့ဖုတ်ကောင်တွေရောက်လာပြီးတိုက်ခိုက်ပါတော့တယ်အဲ့ဒီအချိန်မှာအာရဟာဖုတ်ကောင်တွေကိုရဲရဲဝံ့ဝံ့တက်ဖြတ်နေတဲ့ဂျူလီကိုမြင်ပြီးပထမဆုံးအကြိမ်မြင်ချင်းချစ်မိသွားပါတော့တယ်သူဟာဂျူလီစီကိုတန်တန်မတ်မတ်သွားပေမဲ့ဂျူလီရဲ့ရီးစားပယ်ရီကတနက်နဲ့ပစ်လိုက်ပါတယ်အဲ့ဒီနောက်အာကပယ်ရီကိုပြန်တိုက်ခိုက်ပြီးသူ့ရဲ့အုံနောက်ကိုစားလိုက်ပါတယ်ထူးခြားတာကအာရမာလူသားအုံနောက်ကိုစားလိုက်တိုင်းအဲ့ဒီလူရဲ့အတိတ်မှတ်ဉဏ်တွေကိုမြင်တွေ့နိုင်တာပါပယ်ရီရဲ့မှတ်ဉဏ်တွေကတစ်ဆင့်လူသားတယောက်အဖြစ်နေထိုင်ရတာဘလောက်တောင်လှပကြောင်းသူခံစားလိုက်ရပါတယ်ပြီးတော့ပယ်ရီဟာဂျူလီရဲ့ချစ်သူဖြစ်မှန်းလဲသိသွားပါတယ်အာရဟာပယ်ရီရဲ့အုံနောက်အစိတ်ပိုင်းတချို့ကိုတင်ထားလိုက်ပြီးဂျူလီကိုတခြားဖို့ကောင်တွေရန်ကကာကွယ်ပေးဖို့ဆုံးဖြတ်လိုက်ပါတယ်အာကဂျူလီကိုကြောက်မသွားအောင်ပယ်ရီရဲ့သွေးတွေကိုဂျူလီမျက်နှာမှာတုပ်ပေးလိုက်တာကသူမရဲ့အနံ့ပြောက်သွားအောင်လုပ်ပေးကသူ့ရဲ့လေရင်အိမ်လေးစီခေါ်ဆောင်သွားပါတယ်လေရင်အတွင်းထဲရောက်တဲ့အခါဂျူလီကတော့ကြောက်လန့်ပြီးငိုနေတာပေါ့အာကဂျူလီကိုစိတ်အေးသွားအောင်နေရာဖယ်ပေးပြီးပယ်ရီရဲ့မှတ်ဉဏ်တွေကိုထပ်ပြီးလေ့လာပါတယ်အဲ့ဒီမှတ်ဉဏ်ထဲမှာဂျူလီရဲ့ဖခင်ကပယ်ရီတို့ကိုတားမြစ်ခဲ့ပုံတွေပြီးတော့ပယ်ရီရဲ့ဖခင်ဖုတ်ကောင်ဖြစ်သွားတော့ကဂျူလီကပြစ်တက်ခဲ့ရတဲ့စိတ်မကောင်းစရာအဖြစ်အပျက်တွေကိုအာရမြင်တွေ့သွားပါတယ်ဒါကြောင့်လဲဂျူလီဟာသူ့ကိုဘာလို့ဒီလောက်ကြောက်နေလဲဆိုတာအာရနားလည်သွားပါတယ်အာကဂျူလီကိုစောင့်ကြုံပေးပြီးတချင်းဖွင့်ပြပါတယ်အဲ့ဒီအချိန်မှာပဲတေဆုံးနေတာကြပြီးဖြစ်တဲ့အာရရဲ့နှလုံးသားဟာပြန်လဲခုန်လုလာပါတော့တယ်နောက်တစ်နေ့မှာဂျူလီကဗိုက်စာရဲလို့ပြောတဲ့အတွက်အာကအပြင်မှာအစားအသောက်သွားရှာပေးပါတယ်ဂျူလီကထွက်ပြေးဖို့စူးစမ်းပေမဲ့ဖုတ်ကောင်အုပ်စုနဲ့တိုးလို့အာကပဲထပ်ပြီးကယ်တင်ပေးခဲ့ရပါတယ်ဒီတော့မှဂျူလီဟာအာရရဲ့ကျင်နာမှုကိုအံ့ဩသွားပြီးသူ့နာမည်ကိုမေးပါတယ်သူကအာရဆိုတဲ့စာလုံးပဲထွက်နိုင်လို့ဂျူလီကသူ့ကိုအာရလို့ပဲခေါ်လိုက်ပါတယ်သူတို့နှစ်ယောက်ကြားမှာတော့အာရကစကားမပြောနိုင်တာကြောင့်လှုပ်ရှားမှုနဲ့ပဲဆက်သွယ်ကြတာပါဒါပေမဲ့အံ့ဩဖို့ကောင်းတာကသူမပြောသမျှကိုအာရတယောက်နားလည်နေတာပဲဖြစ်ပါတယ်ရက်အနှဲငယ်အတူဖြတ်တန်းပြီးနောက်မှာသူတို့နှစ်ယောက်ဟာပိုပြီးရင်းနှီးလာကြပါတယ်ဒါပေမဲ့အာရက်ကပယ်ရီရဲ့ကျန်တဲ့အုံနောက်ကိုစားမိတဲ့အခါသူကိုယ်တိုင်ပယ်ရီကိုတတ်ခဲ့တဲ့မြင်ကွင်းကိုမြင်ပြီးနောက်တက်ရစွာနဲ့ထွေးထုတ်ပစ်လိုက်ပါတော့တယ်နောက်တစ်ခါမှာတော့ဂျူလီကအိမ်ပြန်ကျင်တယ်လို့ပြောပြီးတဲ့နောက်ပိုင်းဖုတ်ကောင်အန်တို့ကသူမကိုတွေ့သွားပြီးစားဖို့ကြိုးစားပါတော့တယ်ဒီအချိန်အာကအပြေးလေးရောက်လာကကာကွယ်ပေးရာကနေရုံရင်းဆန်ခတ်ဖြစ်ပြီးအယိုးစုဖုတ်ကောင်ဘိုးနစ်တွေရောက်လာပါတယ်အဲ့ဒီအချိန်မှာအန်ကအာရီရဲ့အချစ်ကိုနားလည်သွားပြီးသူတို့ကိုကူညီပေးလိုက်ပါတယ်တခြားဖုတ်ကောင်တွေရဲ့နှလုံးသားတွေလည်းအာရနဲ့ဂျူလီရဲ့ဆက်ဆံရေးကိုမြင်တော့သူတို့ဘဝရဲ့အရေးပါဆုံးသောသူတွေကိုပြန်လည်မှတ်မိလာတာကြောင့်နှလုံးသားကနိုးထလာကြပါတယ်။ဘိုနီစ်တွေလက်ကနေထွက်ပြေးလာတဲ့အာရနဲ့ဂျူလီတို့ဟာမြို့အနီးကအိမ်တအိမ်မှာခိုလုံရင်းပုံမနီးဆက်လာပါတယ်။သူမရဲ့စကားတွေနားထောင်တာကြာလာတဲ့အခါစကားတွေပြောလာနိုင်တဲ့အာကဂျူလီကိုအမှန်တိုင်းဝန်ခံလိုက်ပါတော့တယ်။အာရကစိတ်မကောင်းစွာနဲ့ပြောလိုက်တယ်။မင်းရဲ့ရီးစားကိုငါတတ်ခဲ့တာပါ။ဆိုပြီးပြောတဲ့အခါဒီစကားကြောင့်ဂျူလီကတော့စိတ်ပြက်ပြီးဝမ်းနည်းသွားပေမဲ့အာကိုတော့မမုန်းနိုင်ခဲ့ပါဘူးနောက်တနေ့မနက်မှာဂျူလီထွက်သွားတာကိုတီးလိုက်ရတဲ့အာရဟာအရန်ကိုဝမ်းနည်းသွားပါတယ်အယိုးစုဖုတ်ကောင်တွေကလူသားတွေကိုတိုက်ခိုက်တော့မယ်ဆိုတာတီးလိုက်ရတဲ့အာရဟာဂျူလီကိုတတိပေးဖို့
လူသားမျိုးတွေကိုခိုးဝင်သွားပါတယ်ဂျူလီရဲ့အိမ်ရှိမှာသူတို့နှစ်ယောက်ပြန်ဆောင်ကြတဲ့အခါဂျူလီကအာရရဲ့ကိုခန္ဓာကနှွေးထွေးနေတာကိုသတိထားမိလိုက်ပါတယ်ဒါဟာသူလူသားအဖြစ်ပြန်ပြောင်းလဲနေပြီဆိုတဲ့လက္ခဏာပါပဲဂျူလီနဲ့သူ့တငယ်ချင်းတို့ရာတို့ကအာရကိုလူနဲ့တူအောင်ပြင်ဆင်ပေးပြီးဂျူလီအဖေစီခေါ်သွားပါတယ်ဒါပေမဲ့ဂျူလီအဖေကအာရကိုဖို့ကောင်မှန်းတည်သွားတဲ့အခါတနက်နဲ့ချိန်ပါတော့တယ်ဒီချိန်မှာပဲဘိုနီစ်တွေဟာခံတက်ကိုလာရောက်တိုက်ခိုက်နေပြီဆိုတဲ့သတင်းကြောင့်စခန်းထဲမှာအကုန်လုံးပြရာခတ်ကုန်ပါတယ်ခြေနေတွေရှုပ်ထွေးနေတော့မှပဲအန်တူဦးဆောင်တဲ့ဖို့ကောင်ကောင်းတွေရောက်လာပြီးလူသားတွေဘက်ကနေအယိုးစုဖို့ကောင်တွေကိုပြန်တိုက်ပေးပါတယ်ဂျူလီနဲ့အာရတို့ဟာအယိုးစုဖို့ကောင်တွေရဲ့လိုက်လံတိုက်ခိုက်ခြင်းကိုခံရရင်ရေကူးကန်ထဲခုန်ချလိုက်ပါတယ်အခက်ခဲတွေကြားမှာတယောက်ကိုတယောက်ချစ်မိသွားကြပြီးရေထဲမှာသူတို့နှစ်ယောက်နမ်းလိုက်ကြတဲ့အခိုက်အတန့်မှာအာရရဲ့မျက်လုံးတွေဟာတာမန်လူသားလိုပြန်ဖြစ်သွားပါတယ်အဲ့ဒီအချိန်မှာပဲဂျူလီအဖေကအာရကိုတနက်နဲ့ပြစ်လိုက်ပါတယ်ဒါပေမဲ့အာရရဲ့ဒဏ်ရာကနေတွေးထွက်လာတာကိုမြင်လိုက်ရတဲ့အခါကိုလိုနယ်ဂျီယိုတယောက်ဟာအာရကဖုတ်ကောင်မဟုတ်တော့ဘဲလူသားဖြစ်သွားပြီဆိုတာယုံကြည်သွားပါတယ်နောက်ဆုံးမှာတော့လူသားတွေနဲ့ဖုတ်ကောင်ကောင်းတွေပူးပေါင်းပြီးအယိုးစုဖုတ်ကောင်တွေကိုအပြတ်အသတ်နှိမ်နင်းနိုင်ခဲ့ပါတယ်ဖုတ်ကောင်တွေဟာလည်းတဖြည်းဖြည်းနဲ့လူသားတွေအဖြစ်ပြန်လည်ပြောင်းလဲသွားကြပါတယ်အာဟာလည်းလူသားစစ်စစ်အဖြစ်နဲ့ဂျူလီနဲ့အတူပျော်ရွှင်စွာပေါင်းဖက်ခွင့်ရသွားပါတယ်လူသားနဲ့ဖုတ်ကောင်ကြားကခြားနာချက်ဖြစ်တဲ့တတိုင်းကြီးကိုလည်းဖျက်ဆီးပစ်လိုက်ကြပါတော့တယ်ဒီဇာတ်ကားလေးရဲ့နာမည်ကိုကောမန့်မှာရေးပေးထားပါတယ်ရှင်ဇာတ်ကားလေးဟာရိုမီယိုနဲ့ဂျူလီယက်ကိုကြော်ရွံ့ယူထားတဲ့ကားလေးပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြိုက်နှစ်သက်ရင် like and share လုပ်ဖို့လည်းမမေ့ကြပါနဲ့အောင်နော်ဇာတ်ကားအသစ်တင်ရင်လည်းသိရအောင် story recap page ကို follow လုပ်ထားပါနော်